တတိယတစ်ခုအနေနဲ့ပြောချင်တာကတော့ဘာပေါ်မှာဒုတိယအသုံးအများဆုံးဖြစ်တဲ့ Robusta ပေါ့နော်ဒါမှမဟုတ် Caffa Cannafora လို့ခေါ်တယ်ပေါ့နော်ကျွန်တော် Robusta လို့ပဲပြောရမှာပေါ့နော်ဒီ Robusta Coffee ကဆိုရင်ဖြစ်အာဖရိကနိုင်ငံကြီးမှာစတင်တွေ့ရှိခဲ့ပြီးတော့နောက်ပိုင်းမှာဆိုရင်တော့ကျွန်တော်တို့အာရှဘက်ကိုဟိုပြန်လည်လာတယ်အခုလက်ရှိမှာဆိုရင်တော့အရှေ့တောင်အာရှနိုင်ငံတစ်ခုဖြစ်တဲ့ Vietnam နိုင်ငံကတော့ Robusta အများဆုံးထုတ်တဲ့နိုင်ငံတစ်ခုအနေနဲ့ရှိရပေါ့နော်ပြီးတော့အရှေ့တောင်အာရှမှာဆိုရင် Vietnam အပြင်Indonesia တို့ Philippines တို့မှာလည်းစိုက်တာကိုကျွန်တော်တို့တွေ့ရှိရလိမ့်မယ်။သူရဲ့ကဖိန်းပါဝင်မှုကတော့နှစ်ရာခိုင်နှုန်းကနေ1.3ရာခိုင်နှုန်းလောက်ရှိပြီးတော့အဲ့ဒီကဖိန်းပါဝင်မှုရာခိုင်နှုန်းများတဲ့အတွက်ကြောင့်ပဲဂျာသီရူဒန်တို့ပြီးတော့ Insect ဒန်တို့ပေါ့နော်အဲ့ဒါတွေကိုသူကပို့မှုပြီးတော့ခံနိုင်တယ်လို့ကျွန်တော်တို့ပြောရမယ်။ Robusta Coffee ရဆိုရင်ပြအတုံးအများဆုံးကတော့ Instant Coffee တွေမှာအတုံးအများဆုံးလို့ပြောရမယ်ပေါ့နော်။ဒီ Coffee Robusta ဆိုရင်ပြတချို့နိုင်ငံတွေမှာဆိုရင်Arabica coffee နဲ့ shaw set roast လုပ်တယ်ပေါ့နော် roast လုပ်ပြီးတော့ရောင်းချတာကိုလည်းကျွန်တော်တွေ့ရှိရလိမ့်မယ်ပုံမှန်လူတယောက်နေတောင်မှ coffee ချစ်တဲ့လူတယောက်နေတဲ့တော့မှဒီ 100% robusta ကိုတုံတုံမတောက်နိုင်ကြဘူးဗျဘာလို့ဆိုသူ့မှာပါဝင်တဲ့အခါတည်းကအရန်များတယ်ပေါ့နော်ကျွန်내 coffee တက်စာရင် तू ကထောက်လောက်နေပါကြီးဒီ caffeine ပါဝင်မှုကများတဲ့အတွက်ကြောင့်တစ်ခွက်လောက်တောက်မယ်ဆိုရင်တုံတာတော့ကျွန်တော်တို့ရင်တုံတာအဲ့ရရင် coffee အတောက်များသွားရင်ဖြစ်တတ်တဲ့ခေါင်းကိုက်တာတော့ပါဘူးဖြစ်တတ်တယ်ပေါ့နော်တုံတန်လူကတော့မတောက်တန်ဘူးနောက်ဆုံးတစ်ခုအနေနဲ့ကတော့ Robusta ကတော့ကမ္ဘာ share market မှာတော့34 35ရာခိုင်နှုန်းလောက်နဲ့ဒုတိယနေမှာရှိနေတယ်ပေါ့နော်ဒီ video လေးကိုလည်းချိန်နေတတ်တယ်ဆိုရင်တော့ like and share ပြီးတော့ page လေးကို follow လုပ်ခဲ့ပြီးပို့ကျွန်တော်တောင်းဆိုပြရစီအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေအလုံးမဲ Merry Christmas ပါဗျာ Peace